ရှိတရောအခါလက်ပံပင်ကြီးတစ်ပင်၌ဂျင်းညီနောင်နှစ်ကောင်တို့ရှိကြတဲ့ဂျင်းငယ်တို့သည်အတောင်မစုံသေးသဖြင့်ကောင်းစွာမပြန်နိုင်ကြသည်ဒီနေ့တနေ့လေပြင်းမုန်တိုင်းကြ၍ထိုဂျင်းညီနောင်တို့လွတ်ပါသွားကြ၏တကောင်မှာခိုးသူတို့နေရာ၌ကြ၍ခိုးသူတို့ကကောက်ယူကျူးမွေးထား၏အခြားတကောင်မှာရသေးတို့၏ကျောင်းသင်္ကန်းအတွင်း၌ကြ၍ရသေးတို့ကကောက်ယူကျူးမွေးထား၏တနေ့သောဘရင်ကြီးတစ်ပါးသည်တောကစားထွက်လာရာမောပန်းသဖြင့်ခိုးသူတို့အနီးရှိတစ်ပင်ရိပ်၌အပန်းဖြေနေ၏ခိုးသူတို့မွေးထားသောကျေးသည်ဘရင်ကြီးကိုမြင်လျင်ဒီလူကိုတတ်ကြဟိအဝိအစားပြေကိုလေချူကြဟိဟုခိုးသူတို့အားအော်ဟစ်၍တိုက်တွန်းလေသည်ဘရင်ကြီးလည်းဒီအချက်ကဘင်းအနေရများတယ်မနေတော့ဘူးဟုဆိုကအမြန်ထွက်သွားလေ၏ဘရင်ကြီးသည်ရသေးတို့နေရာသို့ရောက်၍နားနေပြန်၏ထိုအခါရသေးတို့မွေးထားသောကြီးကအရှင်မင်းကြီးကြွပါအပန်းဖြေပါဤမြလေးကြီးကိုတောက်ပါတတိတွေကိုတုံးဆောင်ပါဟုတာယာသောအတန်ဖြင့်ကြိုဆို၏ဘရင်လည်း这当年俺应该对替补的这个面露么后补人龙眼神辣的明家肉亲戚老爸比的ချင်းမွန်၏အရှင်မင်းကြီးအဲ့ဒီကြီးနေကကျွန်ုပ်ရဲ့ညီဖြစ်ပါတယ်ကျွန်ုပ်တို့ညီနောင်ဟောင်းလေမုံတိုင်းကြောင့်တကွေးတစ်ပြားစီဖြစ်ခဲ့ကြရပါတယ်ကျွန်ုပ်ရဲ့ညီနောင်ဟောင်းခိုးသူတို့စီရောက်သွားပြီးကြမ်းတမ်းရန်ဆိုင်သွားရပါတယ်ကျွန်ုပ်ကတော့ဆရာရသေးစီရောက်လို့နုံရန်တိမ်မွေးရပါတယ်ကြီးကဆိုလေသည်ကျေးသား၏စကားကိုကြားရသောရှင်ဘရင်ကြီးကပြုံးမိလေသည်